ျွန်တော်ကဇလန်းတွေတွေကအများကြီးတော့မရှိဘူးဗျ။အဲကျွန်တော်ဒီဇလန်းတွေအခုလွှတ်တော့မဲ့ဇလန်းတွေဆိုလို့ရှိရင်လည်းတတိယမြောက်စုံမဲ့ action drama ဇလန်းတွေဆိုလို့ရှိရင်လည်းသူကအဲမရိုက်ခင်ကို trainer က9လ8လလောက်ကြာတယ်ဗျာ။ပြီးတော့ရိုက်တော့လဲ8လ9လအဲ့လိုမျိုးယူထားတယ်ဆိုတော့အဲ့မှာတင်တစ်နှစ်ခွဲလောက်ရှိနေပြီ။အဲ့မှာလွှတ်ဖို့အတွက်ပြန်ဆောင်ရသေးတယ်။သူ senior ပြန်ဝင်ရသေးတယ်။အဲ့အတွက်ကိုကျွန်တော်ကတော်တော်ကြီးကြာသွားတယ်ကျွန်တော်အဲ့ရဲ့အရှိရစကားကြတော့ဘာကားလဲဆိုတော့အဲတငယ်ချင်း9ယောက်ပေါ့တငယ်ချင်း9ယောက်အဲ့မှာတော့အဲတချို့တော်တော်များများတော့တိကျမယ်တော့ထင်ပါတယ်ကြည်ပြင်းပေါ့နော်ကြည်ပြင်းတော့ကျွန်တော်နည်းနည်းတော့အားပေးကြပါတယ်အဲ့အတွက်လည်းကျွန်တော်ကကျေးဇူးတင်တယ်ပြီးတော့အဲ့အရှိမှာတော့မမထိတ်နဲ့အမွေဆိုင်ဆိုတဲ့စကားလေးပေါ့အဲ့မှာကျတော့အခန်းတော့တိတ်မများဘူးပေါ့နော်သူ character လေးနဲ့သူပေါ့လောက်ွက်လေးလည်းမဆိုးဘူးပေါ့နော်အဲအဲ့မှာလည်းနည်းနည်းပေါ့နော်အဲတကယ်အဲ့အားပေးတာကတော့ဒီကားမတိုက်ခင်ပေါ့အရှိကားမှာဟိုဟာတငယ်ချင်း9ယောက်ဆိုတဲ့ဇာတ်ကားမှာတော့ဟိုတော်တော်များများလေးအာကာဆိုတဲ့အဲ့ဒီ character နဲ့တော်တော်များများအားပေးကြမယ်လို့ကျွန်တော်တော့ထင်ပါတယ်အဲအဲ့အားပေးတဲ့သူတွေကိုလည်းတကယ်ကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကျွန်တော်အရင်တော့သဗင်ချေထားမလို့ဒီဖုန်းမှုခင်ရပါတော့ဦးစင်မှုခင်ဒုံလဘမှုခင်မှာသဗင်အခြေထားနေတာနောက်ကာရိုက်တာတစ်ခုကြလို့ရှိရင်ချိန်သွားအောင်ပေါ့နော်နေရတဲ့အမြင်မှာတစ်မျိုးဖြစ်သွားအောင်လို့ဆိုပြီးတော့ကျွန်တော်ကသဗင်အခြေဒီပတိုင်းနေပါလေထားမယ်ပေါ့နော်ထားပြီးတော့ကာရိုက်တာတစ်ခုနဲ့ပြန်ပြမယ်ပေါ့နော်ပြန်လုပ်မယ်ပေါ့ပြန်ပြီးစူးစမ်းမယ်အဲ့လိုမျိုးလုပ်မယ်ဆိုတော့စိတ်ရှိတယ်ဗျအဲ့မှာအခြေထားနေတော့ရှိသေးတယ်အဲ့ဒီအခုရိုက်နေတယ်ကျွန်တော်အမုန်းဆုံးကျွန်တော်ဆိုတဲ့ဇက်ကားမှာအခက်အများကြီးတော့မပါဘူးဧည့်သည်ပေါ့နော်ဧည့်သည်ဆိုပေမဲ့လည်းကိုကပါမယ်ဆိုတော့တကယ်လောက်ရမယ်ဆိုတော့အကောင်းဆုံးလောက်ရမှာလေအကောင်းဆုံးလောက်မှာဆိုသဘင်အရှင်နဲ့အဲ့မှာရွာသားနဲ့ကမလိုက်ဘူးဗျမလိုက်ဘူးဆိုတော့လေကျွန်တော်ကသဘင်ကရှည်ရောစီးထားတယ်စီးထားတော့ရွာသားဘယ်လိုလဲကြည့်မကောင်းဖြစ်နေမှာအဲ့နဲ့ driver ပေါ့နော်ကျွန်တော်တို့ driver ဟိုမေးကြည့်လိုက်တယ်ကျွန်တော်တို့ဒီအမပေါ့နော်တင်လက်စင်တာအမကိုလည်းကျွန်တော်ခွန်တောင်းနေပေါ့နော်အဲ့ तू ကသဘင်တူလေးကောင်းလေတဲ့ driver ကသဘင်တူလေးကောင်းနေဆိုဂရုံးပေါက်ကိုရလာပါဘောနော်ဂရုံးပေါက်ကီဆိုရင်ပိုကောင်းနေတဲ့သဘင်ဖြီးစရာမလိုတော့ဘူးတဲ့ရွာသားဆိုတော့လုံးဝဒီတိုင်းပဲဘောနော်အဆင်ပြေတယ်ဆိုတော့အဲ့ဆိုရင်လို့ကျွန်တော်အကျိုးရှိသွားအောင်ညာလို့ကျွန်တော်လည်းဟိုတကြံတော့တော့မဝစ်ဖြစ်လိုက်ဘူးဗျာဒုံလံပဲဝစ်ချင်တာအရင်ဝစ်ချင်တာဝစ်ချင်တော့မဝစ်ဖြစ်လိုက်တဲ့အတွက်အဲ့ကျွန်တော်ဝစ်လိုက်မယ်လို့သုံးရပဲအချိန်ရတာအဲ့သုံးရကျွန်တော်ဝစ်မယ်ဝစ်ပြီးရင်ထွက်လာလို့ရှိရင်ဂရုံးစပင်ပေါက်ဖြစ်သွားပြီပေါ့နော်ဂရုံးစပင်ဖြစ်သွားပြီလို့အဲ့စပင်နဲ့ရိုက်လိုက်မယ်အဆင်ပြေလားဆိုတော့အဆင်ပြေတယ်ကောင်းတာပေါ့လေကုစုရတယ်ဆိုတော့အဲ့နဲ့ကျွန်တော်ဝစ်ဖြစ်သွားတာပေါ့နော်ဝစ်ဖြစ်သွားတာပါဟုတ်တယ်အခုအဲ့ကရိုက်နေဟိုကကျွန်တော်အဲ့မှာလှထုံးအောင်ဆိုတဲ့ character နဲ့ပေါ့နော်ဟိုကရွာသားပေါ့ရွာသားတယောက်အနေနဲ့ဧည့်သည်အနေနဲ့ပါဝင်ပေးထားတာပါခင်ဗျဒီဇလန်တွေတွေကိုအားပေးနေကြတဲ့ဇလန်တွေတွေမှာမဟုတ်ဘူးပေါ့နော်ဒီရုပ်ရှင်အနုပညာကိုအားပေးနေကြတဲ့အနုပညာအားလုံးပေါ့နော်အားပေးနေကြတဲ့ဤကောင်မောင်နှမများအားလုံးစိတ်ချမ်းသာခြင်းကိုကျမရင်နဲ့ပြည့်စုံကြပါစေ။ကျမရေဂရုစိုက်ကြပါလို့ကျွန်တော်ကပြောချင်ပါတယ်ခင်ဗျ။ကျွန်တော်ဒီ29ရက်ဒီလပေါ့နော်။29ရက်နေ့ည8:45မှာအဲလွတ်မဲ့ဇလန်တွဲ MRT4 ကလွတ်မဲ့ဇလန်တွဲမှာတတိယမြောက်စုံမဲ့ဆိုတဲ့ action drama ဇလန်တွဲလေးမှာကျွန်တော်ကိုဟိုပြန်မြင်ရမယ်ပေါ့နော်။ပြန်မြင်ရမယ်။ဟိုအဲ့အတွက်ကိုဟိုကျွန်တော်လည်းတကယ်ဟိုဗျာကြိုးစားထားပါတယ်အဲညှော်လဲညှော်လင့်နေပေါ့နော်ညှော်လဲညှော်လင့်နေအရန်လဲအဲရှင်နေရနေပေါ့နော်ဟိုလိုက်လိုက်လဲလဲနဲ့လဲအားပေးမဲ့သူတွေကိုတကယ်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျ